Alpha. S3 ba to a full frame 2.1 megabits ရှိ ဒါ တို့ရဲ့ sensor ဘိုင်းနဲ့ အတွင်း ပြင်ပိုင်းအောင် ဒါရဲ့ဆိုအနေရတော့ ကျွန်တော်တို့ ဒါ တော်တော်ကြီးကို rate အားကောင်းတယ် သူက 4,600 ပေါ့ နော် ဒါရဲ့ဆို rate ကတော့ ကျွန်တော်တို့ဒီ 4K plan face detection AF autofocus အနေနဲ့ကတော့ ကျွန်တော်တို့ 859 point ရှိရပါ point မှာ ကျွန်တော်တို့ 859 point face detection AF ပေါ့နော် E7 S3 မှာ ဒါ တော့ ကျွန်တော်တို့ သူ့ရဲ့ဒီ processor ပေါ့ ဒါ အခု ပြထားတဲ့ ခလေး တော့ ဒါ သူ့ရဲ့ processor ပေါ့ ဒါ တော့ ကျွန်တော်တို့ switchable viewfinder ရဲ့ အချက် အကျဲ ပေါ့ အတွင်းနဲ့ ကျွန်တော် CIA expert အမျိုးအစား သူက JM media slot သူ့မှာ ပြီးတော့ သူက CIA expert type memory ပေါ့နော် ဒီ memory က အားသေးစေနိုင်တဲ့သူကမြန်နှုန်းမြင့်ပေါ့နော်ကျွန်တော်အားသေးစေနိုင်တော့ဆိုတာကျွန်တော်စာအရပေါ့နော်တကယ်တော့သူကမြန်နှုန်းမြင့်ပေါ့သူကခုနှစ်ရာ MB ရို right read and write ပေါ့နော်ရှေ့ရာ MB read ပေါ့နော်ဒါလေးကတော့သူကဘယ်လိုပြောမလဲဒီကျွန်တော်တို့တနာရီကြော်ချာပေါ့နော်တနာရီကြော်ချာသူက 4K 60 bit per second ဒီနောက်ကတော့ကျွန်တော်အရင်ဆိုပါတယ်ပေါ့နော်ဒီမှာအစစ်စစ်80တရာ200လေးရရှေ့ရ1000လေးရဒါအစစ်စစ်ပေါ့နော်တတိပြည်ဒါသူ့ဖုန်းနဲ့ပြမှာဟိုဘက်ကဒီမှာကျွန်တော်တို့ကီးဖီချာအနေနဲ့က S3 ကျွန်တော်ဖူးပစ်စေရိတ်အောက်ပေါ့နော်ဒါကတော့10 bit ကျွန်တော်ဖူးတူတူ HD ရို HD VC HS encoding ရို ဒါတော့ကျွန်တော်တို့10 bit HD ရရှုတ်တယ်ပေါ့နော်ကျွန်တော်တို့ HNG ရိုက်တဲ့အခါမှာပေါ့10 bit HN10 bit ကိုကျွန်တော်တို့ HNG နဲ့ရိုက်တဲ့အခါမှာသူ HNG ဟိုလော့ရဲ့သူထောက်ပံ့ပေးပို့ဆပ်ပါတီလုတ်ပေးပို့ပိုင်းပေါ့ဒါတော့ကျွန်တော်တို့ creative style ပေါ့နော် creative look ပေါ့နော်ဒါ beautiful camera โอเคเดี๋ยวนะเซฟเฟรมบาสักกันมาเราดีย้ายနေတဲ့มูฟวี่มูฟวี่ป่ะเนาะโฟเกเดียนะเซฟเฟรมบาสักกันมาเราย้ายနေတဲ့มูฟวี่มูฟวี่ကိုเราดีเอฟทรักกิ้งป่ะเนาะดีเราโฟกัสพอยต์เนี่ยซับเจ็คดิซับเจ็คကိုเราโฟกัสไลท์ဖြတ်ไปเนี่ยดีตู้เนี่ยยูเลียมูบลาเมียนซันเนี่ยเมียนซันอู้สรแล้วเราเปลี่ยนตลอดเลี้ยวเมียนๆซันๆเนี่ยตัวเฉียขั้นไหนเนาะว่าดิซับเจ็คကိုเราโฟกัสเอฟมา โฟกัส120 frame per second ย้ายถ่ายได้อยู่ดีป่ะเนาะ
ဒါတော့ကျွန်တော်တို့ real time tracking power by AI ပေါ့တနည်းပြောရင်ကျွန်တော်တို့ AI အမှန် AI ရနေမှတစင်ကျွန်တော်တို့စွမ်းအင်မြင့်အချိန်မှန်ချိန်ရခိုင်ခြင်းပေါ့ဒီကျွန်တော်တို့ subject ကိုသူက AI ကနေ real time ပေါ့အချိန်တိုင်းသူကဒီ focus point ကို tracking လိုက်ပေးနေတာဒါတော့ကျွန်တော်တို့ AF ရဲ့အသေးစိတ်ပေါ့ကျွန်တော်တို့ရှေ့မှာ foreground background ကစားတာက fast လား slow လားကျွန်တော်ဒီမှာဒါဆို slow ပေါ့နော်အဲ့အသေးစိတ်ဘလောက်နုနုညံ့ညံ့လေးပဲအသားလေးဖတ်ဆိုကူသွားတာပေါ့အားတော့ခမန်းကြီး 30% ပေါ့နော် 30% ရုပ်ရှင်အတွက်ကျွန်တော်တို့ real time IAF ပေါ့အဲ့ဒါခေါ်ပါပေါ့ကျွန်တော်တို့ Filmmaker များတွေအတွက်ကျွန်တော်တို့ real time ပေါ့နော် real time IAF Sony A7S III ရဲ့ sensor ပေါ့ဒါကတော့ကျွန်တော်တို့ touch နဲ့ကျွန်တော်တို့ manual focus mode ပေါ့ touch လေးနဲ့ဒါလက်လေးနဲ့တစ်ချက်ထောက်လိုက်မယ်ဆိုရင်ဒါရင်ဆိုသူကပြတ်သွားတော့ဟုတ်ပေါ့နော် operability ambient stabilization ပေါ့နော်ဒီ hand နဲ့ hand နဲ့ရိုက်မယ်ဆိုရင်ကျွန်တော်တို့လက်နဲ့ကျွန်တော်တို့ကင်ပြီးတော့ရိုက်မယ်ဆိုရင်သူကလောက်ထိသူကဟို stable လုတ်ပေးနိုင်တယ်မလုတ်ပေးနိုင်ဘူးဆိုတော့နောက်ကျရင်ကျွန်တော်တို့ရိုက်ထားတဲ့ရုပ်လေးနဲ့တကွာပြရမှာပေါ့ဘောနော် given မသုံးမဲနဲ့ကျွန်တော်တို့ operability ambient stabilization hand on shooty မှာဘလောက်ငြိမ့်နေဒီဘက်ကတစ်ဖက်ကနော်ဟောပပိတ်ထားတာတစ်ခါဖွင့်ထားတော့ hand on ဒါတော့ကျွန်တော်တို့ audio ဘိုင်းမှာဒါတော့တူတူပြောပြမလို့ audio သမားတွေအတွက်ကျွန်တော်တို့ကောင်းပေါ်နဲ့အပန်းအကြီးတွေကိုကျွန်တော်တို့ digital စနစ်နဲ့ကျွန်တော်တို့4 channel 24 bit ကျွန်တော်တို့ HLR K3N နဲ့ကျွန်တော်တို့ချက်ပင်နဲ့ရယူနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ white မှာကျွန်တော်တို့ white ရဲ့ကျွန်တော်တို့ white ရဲ့ဟောပဒီယာပေါ့နော် dynamic rate ပေါ့ဒါနောက်ကဟာတော့ကျွန်တော်တို့ natural skin tone ပေါ့ဒါလေးရတဘာဝ lighting နဲ့ light တဲ့ဟာပေါ့ကျွန်တော်တို့ first hybrid AR မှာကျွန်တော်တို့ fade detection AR ရဲ့မြန်နှုန်းမြင့်ချိအခန်းစနစ်ကိုကျွန်တော်တို့က contrast detection အတိနဲ့ hybrid AF face detection AR မြန်နှုန်းမြင့်ချိအခန်းစနစ်ပေါ့ကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ဒါ low light မှာပေါ့နော် tech ဒီအနားမှာကျွန်တော်တို့အမှောင်တွေရှိနေပြီမဲ့အနားမှာကျွန်တော်တို့ low light under ဖြစ်နေပြီမဲ့အနီးနားမှာအမှောင်တွေရှိနေပြီမဲ့သူက AF ရဲ့ကျွန်တော်တို့ ISO ပေါ့ပေါ့နော်တရားနဲ့ညီမြရကျွန်တော်ပုံမှန်ကျွန်တော်တို့2.0 aperture 2.0 လမ်းလောက်နဲ့ရိုက်တယ်ဆိုရင်တောင်မှ DAF ကကောင်းကောင်းမွန်မွန်နဲ့ကျွန်တော်တို့ဒီ subject ကို tracking လုပ်ပေးနိုင်တယ်မလူဘူးပေါ့နော်အဓိကတော့ကျွန်တော်တို့ဟိုနားလည်အောင်ပြောရင်အဲ့ဒါကိုကျွန်တော်တို့ပြထားခြင်းဖြစ်ပါတယ်raw image ပေါ့ uncompressed raw image ကိုကျွန်တော်တို့စက်တိုက်ကျွန်တော်တို့ CSH pad မှာသူတို့ဒီကတ်မှာပေါ့ခုနရှေ့မှာပြောခဲ့တယ်သူကတိုက်အိမ် memory card မှာသူတို့ဒါအမြန်သူတို့ rewrite လုပ်နိုင်တဲ့အကြောင်းအစီမွန်ဒါအစီမွန်ဒါနေနဲ့ကျွန်တော်တို့ဟိုဘောနော city map tool လေးနဲ့တွားစင်တယ်ဒါအရောသူက touch ပိုင်းဆိုင်ရပေါ့နော် touch ပိုင်းဆိုင်ရမှာသူတမျိုးလေးပြောင်းသွားတယ်ကျွန်တော်တို့ A7M3 လို့ပါလို့လည်းမတူတော့ဒါ touch body touch ပိုင်းဆိုင်ရဖြစ်ပါတယ်Alpha.